မိတ်ဆွေတို့မင်္ဂလာပါခင်ဗျာ TH game ညနေညွှန်ပြလိုက်ပါတယ်တရင်ကျွန်တော်ပြောင်းမှတ်ရတာတော့၄လနှင်း2ပေါ့ဗျာပထမတနည်းကတော့ကားရဲ့အမိုးပေါ်မှာထိုင်ပြီးတော့ကားမောင်းတဲ့ညနောက်တနည်းကတော့ error လေးပေါ့โอเคစားလိုက်မယ်ကားအမိုးပေါ်မှာထိုင်ပြီးတော့ကားမောင်းတဲ့ညဗျာဘယ်ညာပြစ်ရပါတယ်ဒီ classic <im> မ <us> လာရရတယ်ဒီ training ခန်းမှလေ့ရပါတယ်ဗျာကျွန်တော်ကဒီ training ခန်းမှကျွန်တော်ဆန်းပြမယ်เนาะအရင်ဆုံးလုပ်ရမယ့်အရာကကျွန်တော်တို့ဒီတန်းတန်းလေးရှာရမယ်အဲ့တန်းနာမှာကားတို့ဒီလိုမျိုးထိမ့်နေပေါ့ โอเคก้าအခုကျွန်တော်ရရတဲ့အတိုင်းပဲဒီထိနေအိတန်းနေဒီကာကောင်းနေပေါ့ပေးထည့်ပြီးတော့ရရမယ်ဒီတိုင်းလေးပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီနားမှာဒီခုံနဲ့ခလောက်နဲ့ထိုးတဲ့ခလောက်ကိုတပြားနဲ့နှဲ့ပြီးတော့ကျွန်တော်တို့ဒီကာမောင်းနဲ့ခလောက်ထည့်လိုက်ပါဗျာအ යන් လွယ်ပါတယ်နော်အခုကျွန်တော်ပြရအောင်ဗျခုံနဲ့ခလောက်ရဲ့ထိုးတဲ့ခလောက်ရဲ့ဒီကာမောင်းနဲ့ခလောက်နှဲ့လိုက်ပေါ့โอเคအဆင်ပြေပြီနော်တွတ်လားဗျဒီလန်းလေးကဒါအပြော့လေးပါဒါမှမဟုတ်အပြော့တက်ဖြစ်မယ်ဒါမှမဟုတ်လန်းပါတယ်နော်ကားရဲ့ဒီလိုမျိုးကောင်းထည့်မှာကိုထိုင်ပြီးတော့ကာမောင်းရတာဗျအ යන් မိုက်တယ်ဒီလန်းလေးဗျ ဟိုမစ္စတာဝင်းတို့ပြူတယ်မလားမစ္စတာဝင်းဒီကားရဲ့ခေါင်းထိပ်မှာရက်ပြီးတော့ကာမောက်တဲ့နီးလေโอเคအခုကျွန်တော်ဒီနောက်ကားသစီနဲ့ကျွန်တော်ပြရမယ်เนาะအခုကျွန်တော်ဒီကားနဲ့ကျွန်တော်ပြရမယ်เนาะဒီနီလက်လေးကအပြော်အသက်ဖြစ်မယ်အယောင်မိုက်ရပြအခုကျွန်တော်ထွက်နေခမ်းမှာကျွန်တော်ပြရတာပါ classic အခန်းမှာလို့ရပါတယ်ဗျာဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီတန်းရဲ့ထိတ်နဲ့ဒီကားရဲ့ဒီခေါင်းထိတ်ကိုဒီလိုမျိုးကျွန်တော်အခုကတ်ရတိုင်းပေါ့ဒီလိုဒက်ကတ်လိုက်ပါ ပြုလို့ရှိရင်ကျွန်တော်အဲ့နာမှာဒီခုံနဲ့ခလောက်နဲ့ထိုးတဲ့ခလောက်ဒီပြားညှိပြီးတော့ကာမနာခလောက်ကိုအ мян ထည့်လိုက်ပေါ့โอเคတကယ်လို့ကိုယ် classic မှာကိုယ်စမ်းကြည့်လို့ရှိရင်လည်းအဲ့လိုမျိုးတန်းလေးပါလည်းမရှိဘူးဆိုရင်လည်းဒီအိမ်အဝင်ပေါက်တွေ့တာဗျာကျွန်တော်ဟိုဟိုရရင်ကျွန်တော်သင်ခဲ့ဘူးတယ်လေဒီ సై ကန်တဲ့အရာတွေအရာလေးအဲ့အိမ်အဝင်ပေါက်မှာလည်းကျွန်တော်လုပ်လို့ရပါတယ်ဗျာစမ်းကြည့်ပါတော့โอเคဒီလိုကားနဲ့လည်းရတယ်เนาะဒီထဲလေးကတကယ်ကိုမိုက်တယ်ဗျာကားရဲ့ဒီအမိုးထိမှန်တော့ထိုင်ပြီးတော့ကားကဘောင်းလာလေးပေါ်မှာကားကဘောင်းလာဗျာတော်တော်လေးကိုမိုက်တယ်ဗျာ အပြော်နေရပဲတုံးကြပါနော်။ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးကိုသုံးမှဆိုရင်အန်မီကကိုပျက်ရတာလွယ်တယ်ဗျ။ကိုကတကောင်နဲ့ကိုလေဝွန်ပြန်ညာလी။โอเคဒူတီအနီလန့်ကိုတွားလာရအောင်ဗျာ။ဒူတီအနီလန့်ကကျွန်တော်သင်တဲ့ကျွန်တော်ရဲ့ဗီဒီယိုအောက်မှာဗျာ။ညီကိုတရားပြောထားတယ်ဗျာ။သူကဗီဒီယိုတွေနဲ့သူကပြတ်ထားတာနော်။အဲ့လိုဘယ်လိုမျိုးလဲဆိုတော့အခုကျွန်တော်နေနေဒီနေရာလေးမှာအဲ့လိုလေးတစ်ခုရှိတယ်ဗျာ။အဲ့အဲ့ရာကဒီလိုမျိုးစုံနေပါ့အချင်းခံလေးခြင်းအရန်အတုံးဝယ်နေဗျာ။အခုကျွန်တော်ပြမှာနော်။ရှိတဲ့ညာကဒီနေရာလေးမှာပါ။ အခုကျွန်တော်အရှေ့ကဒီတောင်ကုန်းလေးပေါ့ဗျာကိုတို့ကဒီလိုမျိုးစကော့တွေပဲရှိမှဲ့ဆိုရင်ဒီနေရာလေးကတောင်းရတာအရင်အဆင်ပြေတယ်ဗျာโอเคတောင်ကုန်းရဲအခုဒီနေရာလေးမှာเนาะတွေ့လားဗျာကျွန်တော်အခု6လောက်သွားဝင်သွားပြီဒီနေရာလေးပေါ့အဲ့ဒီနေရာကိုဝင်နေလို့ရပါလို့ဗျာကိုဝင်နေပြီးတော့ကိုအန်မီကိုတွေ့မှဲ့ဆိုရင်ကိုထားပြပြလို့ရှိကိုပြအိတ်ချပေါ့အန်မီကတောင်းတောင်းကိုမတွေ့ရဘူးဗျာကိုတို့ကစကော့တွေပဲရှိမှဲ့ဆိုရင်เนาะပြရတာအရင်အဆင်ပြေတယ်เนาะ ဆုံးနေပါလေတို့လိုညမြေမကျင်းပြီဆိုရင်တော့ကိုဒီညလေးကိုကိုတုံးလေးရပါလဲဗျာဒီလမ်းလေးတော့တကယ်မိုက်တယ်ဗျာโอเคကိုကြိုက်တူကိုပြည့်လို့ရလဲเนาะအခုကျွန်တော်ထားပြီးတော့ကြပြင်ပြန်မှာဗျာဒီညလေးမှာเนาะဒီညလေးပြီးတော့ကျွန်တော်အဲ့ပြီးတော့ကျွန်တော်베လက်လေးကျွန်တော်ဆွဲကြည့်မှာဗျာတဖြည်းဖြည်းသူကအောက်ဝင်သွားတယ်เนาะဒီညလေးမှာပါတေချာလေးမှတ်ထားဗောဗျာ အရှိယအန်မီကိုလဲကိုတာမပိတ်ချင်ဘူးဆိုရင်လဲဗျာကိုအရှိလေနည်းနည်းတိုးပြီးတော့ကိုပြစ်လို့ရပါလဲဗျာအရှိနည်းနည်းတိုးပြီးတော့ကျွန်တော်စကုတ်ချိန်လဲပြင်သူ့ပြစ်လိုက်ပြစ်ပြီလို့ရှင့်အဲ့လောက်နည်းပြန်ဆုတ်လိုက်ပေါ့အဲ့လိုနည်းလဲအဆင်ပြေပါလဲဗျာကျွန်တော်ဗီဒီယိုကိုအဆုံးနှိမ့်ကြည့်ပြီးတဲ့ညကိုမောင်နှမတွေအကော်လုံးကျွန်တော်ဒီဂိုင်းလိပဲခြေသုတင်ပါနော်ဗျာဗီဒီယိုလေးကိုချိန်နှိမ့်တက်လို့ရှင့်တော့လန့်ရှယ်တဲ့ကွန်ညီပြေးကြပါဘုံနော်โอเค ဘာမနည်းကဒီတနက်ကြိုင်ပြီးတော့ပခတ်မဲ့တည့်ရဲစီတဲ့နည်းဖြစ်ပါတယ်ဗျအရင်ဆုံးကျွန်တော်တို့မှရှိရမယ့်အရာကဒီပန့်ရှိရမယ်နောက်ပြီးတော့တနက်ရှိရမယ်โอเคတနက်တရက်လည်းရှိလို့မရဘူးနော်ပန့်ရောတနက်ရောရှိရမယ်ပြီးရင်ကျွန်တော်ကဒီပန့်អូនកែងပြီးတော့ဒီပခတ်နောက်ឱ្យញ់ទោမယ်ပြီးရင်ကျွန်တော်တို့ဒီတနက်ကြိုင်တဲ့ခလောက်နဲ့ဒီပခတ်စီတဲ့ခလောက်တစ်ပြားដាក់လိုက်ဗျဒါဆိုရင်တနက်ကြိုင်ပြီးတော့သူမဲ့တည့်ရပါပြီအញ្ញောင်းលွယ်တဲ့နည်းလေးဖြစ်ပါတယ်နော်ဒါကတချို့မိတ်ဆွေတွေဗျကျွန်တော်ကိုမင်းနေလို့ကျွန်တော်သင်မင်းနေဖြစ်ပါတယ်နော် ကျွန်တော်ဗီဒီယိုကိုကြိုက်နှစ်သက်လို့ရှိရင်တော့ like နဲ့ share နဲ့ကူညီပေးကြပါဦးဗျာโอเคနောက်တစ်ခေါက်ပြန်ပြမယ်เนาะအရင်ဆုံးကျွန်တော်တို့ဒီပန်းဝ गाय မယ်ကျွန်တော်တို့ပန်းဝ गाय မယ်ပြီးလို့ရှိရင်သနတ်ไก่နဲ့ခလုတ်နဲ့ပတ်ခတ်สีတဲ့ခလုတ်ကိုတပြန်နိုင်လိုက်မှာဗျာဒီနီလက်လေးကသနတ်ไก่ပြီးတော့ပတ်ခတ်ကိုမတည့်ရဆေးတဲ့နီလက်လေးဖြစ်ပါလေဗျာကိုယ်တင်ငယ်ချင်းတို့ပါတို့ကိုကိုဆန်းရလို့ရတာပေါ့မဟုတ်လားကိုယ်သနတ်ไก่ပြီးတော့မတည့်ရပြီးတော့ကိုပတ်ခတ်สีနိုင်တယ်ပေါ့ဗျာအဲ့ခါကြချင်းကိုဒီနီလက်လေးကိုကိုပြရအောင်မှာပဲโอเคဒုတိယနီလက်အောင်တို့လာရအောင် ดูดี้อันนี้ก็တော့ကျွန်တော်တို့ဒီมาပေါ့ဗျာဒီจิต้าเกณฑ์หน้ามาถ่ายได้นี่3မျိုးဖြစ်ပါတယ်ဗျာအလံကထိုင်ได้นี่3မျိုးတော့ဒါကတော့ยိုးถ่ายได้นี่ပေါ့ไอ้คํามาปรเมตตะนี่ก็တော့ကျွန်တော်တို့ဒီกองซောင်းเนี่ยคลุบเนี่ยดูถ่ายแนคลุบတို့เปรียญနေไล่ပေါ့ဗျာโอเคดีตายนี่เนาะกองซောင်းเนี่ยคลุบเนี่ยถ่ายแนคลุบတို့เปรียญနေไล่ပေါ့ဒါဆိုရင် तू อ่ะဒီเบดแทแทนี่ဒီเบดแทแทนี่ก็တော့แน่ๆလေး तू อ่ะยိုးရှင်းน่ะဗျာไอ้แท้ကိုล้างกินတော့ရှင်အခုကျွန်တော်ပြမှာဗျာဒီตะแนก่ายเนี่ยคลุบเนี่ยပေါ့ ဒီတနတ်ကိုင်နဲ့ခလုတ်နဲ့ဒီထိုင်နဲ့ခလုတ်နဲ့ဘေးဆောင်နဲ့ခလုတ်ကိုတပြားညှိလိုက်ပါဗျာ။သုံးခုလုံးတပြားညှိရမှာเนาะအခုကျွန်တော်ပြမှာဗျာ။တနတ်ကိုင်နဲ့ခလုတ်ဒီဘေးဆောင်နဲ့ခလုတ်ထိုင်နဲ့ခလုတ်သုံးခုလုံးတပြားညှိလိုက်ပါဗျာ။ထိုင်တာလန်းတယ်เนาะရပါစတိုင်မျိုးနဲ့မဟုတ်လား။တနတ်ကိုမြီအောင်ထိုးထည့်ရတာဗျာသူကထိုးထည့်ပြီးတော့သူကောင်းလေးဆောင်းပြီးတော့သူကြည်နေတဲ့ပုံလေးပေါ့နောက်တစ်ခါခုကျွန်တော်ပြပြမှာเนาะ ကျွန်တော်တို့ဒီတနက်ကြိုင်တဲ့ cloud နဲ့ခေါင်းဆောင်တဲ့ cloud ရယ်ဒီထိုင်တဲ့ cloud ရယ်၃ခုလုံးတစ်ပြိုင်တည်းနှိမ့်လိုက်ပါတော့။တစ်ပြိုင်တည်းနှိမ့်လိုက်မှဆိုရင်တူကဒီပုံစံအတိုင်းအောင်သူထဲမှာပြီ။ Okay တက်ပြာနီလအောင်တွားလိုက်ရအောင်။ဒီနီလကတော့တကယ်မိုက်တယ်ဗျ။ဒါကတော့ပန်နဲ့ထိုင်တဲ့နေပေါ့။ထိုင်တဲ့နေကတော့ကျွန်တော်တို့ဒီပန်ကြိုင်တဲ့ cloud ရယ်ထိုင်တဲ့ cloud ရယ်ဒီခေါင်းဆောင်တဲ့ cloud ရယ်၃ခုလုံးကိုတစ်ပြိုင်တည်းနှိမ့်လိုက်ရအောင်ပေါ့။ပုံစံကတော့ရိုးရှင်းပါတယ်။ဒီတနက်နဲ့ကိုထိုင်တဲ့ပုံမျိုးပေါ့။ဒါပေမဲ့ဒီပန်နဲ့ကြတော့သူကပိုလန်းတယ်ဗျ။ แล้วเอากูเปลี่ยนมาเนาะคราวนี้เราเปลี่ยนถาดตัวแล้วรอบหน้าก็เปลี่ยนใหม่เปียตะแนก่ายในคลอเยดีถ่ายในคลอเยขาวซ้อมในคลอเยโอเคระเบียนเนี่ยอะกูจะเอาเหน็บ짓มาเนาะซะไปนีลันก็တော့อ่อตะโบเล่เปาะเปียกูตั้งใจจริงๆรู้ป่าวโกซ่าน้อละย่าละเปาะดีนีลัยเล่โตมပြီးတော့ตူก็တော့จောက်ต้อมมาเบ้กูถ่ายในบုံเนี่ยบลูยิเล่เปาะตူก็တော့ตอจောက်มาเตียดญาดะคณะนี่เนาะจองถ่ายเมียอูผิดนี่เปียรอบหน้าจองเปลี่ยนเปียมา ဒီပန်ကန်နဲ့ကလောက်ရဲ့ဒီခေါင်းဆောင်းနဲ့ကလောက်ရဲ့ไทยနဲ့ကလောက်ရဲ့သုံးခုလုံးကိုကြားညှိလိုက်ဗော။โอเคလက်ကြီးကအပြည့်ဟကားထွက်နေတယ်เนาะဘယ်လိုကြီးလည်းမသိဘူးတွေ့လားဗျ။ခေါင်းဟိုဘက်ကိုဆောင်းပြီးတော့လက်နှစ်ဖက်ကဒီဘက်ယူကားထွက်နေတာဗျာ။ဒါကနီလန်အစ်စ်လေးဗောဗျာ။ကျွန်တော်ဗီဒီယိုကိုအဆုံးနှင်းကြည့်ပြီးရဲ့ညကိုမောင်နှမတွေအကော်လို့ကျွန်တော်ဒီခါလေးပဲခြေသုတင်มาလေเนาะ။โอเคဒါဆိုရင်ကျွန်တော်တို့ဒီနောက်ဗီဒီယိုမှာပြန်လာတွေ့ကြလာဗောဗျာ။ပထမတစ်ခုကတော့ကျွန်တော်တို့ဒီအပေါ်တက်တဲ့နေဗောဗျာ။မြေဘောနေပြတ်မဲ့ဆိုရင်တော့ဒီနားမှာရှိပါတယ်ဗျာ အဲ့ဘောတဘူအတွက်ကကျွန်တော <laughs> ်တို့อ่ะဒီဆက်ကြဲဈေးလို့တယ်နောက်ပြီးတော့ဆက်ကြဲကိုကိုအရှင်ယူပါမှာဗျာအရှင်ယူတော့အဝေးမဟုတ်ဘူးเนาะဒီသရဲရဲ့ဒီနားလေးဆိုရပါဗျာโอเคဒါဆိုရင်ကျွန်တော်တို့ဒီအရှင်နဲ့တစ်ခါလဲမောင်းမောင်းပြီးရင်အဲ့တောင်းရဲ့ဒီဂျားလေးတွေ့လားဗျာအဲ့ဂျားကိုရောက်ခံနေကြာရင်ဒီညာဘက်ကိုရက်ခလုတ်ကိုဖိတာဗျာ sorry ကျွန်တော်ကြော်ရတာဗျာနောက်တစ်ခါကျွန်တော်ပြင်ပြမှာเนาะပြင်ရှင်ဆိုတော့ကြော်ရတာဗျာ ตองเยไอ้จาลิเด้ยောက်คันนี่มาดิญาบะกวยได้คลอกกูผีดาเนาะอกุนาจะมายောက်ขึ้นมาเราผีมีไล่โลเราไอ้มาเราจ่อว่ะดาบิโอเคอาชินอยู่มาတော့อเวไม่รู้ดิตะดาเยดิเนี่ยเล่เปาะตะดาดิอซ้นเล่ซวยะบีอาชินอยู่พี่ๆဆိုရင်เนาะကျွန်တော်တစ်ခါလက်อาชินเนี่ยတစ်ခါแปนบောင်းมาแม video လေးကိုကြိုက်နေတဲ့လို့ရှိရင် like and share နဲ့ကူညီပေးကြပါဦးနော်နောက်ပြီးတော့ pubg နဲ့ပတ်သက်တဲ့အရာတွေလည်းကျွန်တော်တိတိတော့သင်ပေးတော့မှာပါโอเคဒီတောင်ချားလေးရောက်ခံလေးမှနော်တောင်ချားထည့်ရောက်ပြီဆိုရင်ညာဘက်ကိုရက်ခလောက်ဖိတာပြီးလို့ရှိရင်ကိုပန်းလိုက်ပေါ့စက်ကြီးကဒီလိုနေရာပြောင်းသွားပြီဆိုရင်တော့ကိုခုန်ချလိုက်ပါဗျာသူရတော့မရော့ဘူးဗျာသူကျော်လို့ရှိရင်လည်းနည်းနည်းလေးကျော့ပါလေဗျာနောက်ပြီးတော့ကိုဒီကနေပြီးတော့ကိုသက်ကုပ်လို့ပါလို့ရှိမယ်ဆိုရင်တော့ကိုအေးအေးဆေးဆေးလှမ်းထောက်ရအောင်ပါပဲโอเคဒုတိယနေ့လောက်တော့တွားလိုက်ရအောင် ดูดะนีลันก็แล้นีลันลั้นมาละเเเบยเจ้าเราดิอ่อโซ้งตัดแต่หนี้บ่อโอเคอะกูจนะหมี่บ่อก็เลยပြမယ်ซอยิงหมี่บ่อเนี่ยดีเนี่ยนี้มาရှိပါเดเนาะเจ้าเราตีชาเจ้าเราပြละบะเมซูโลเนี่ยมามาซโลตะยัดดาแล้ล่วยกูบาระเนาะเจ้าเราดิอ่อเย้ดิเบลีก็เจ้าเรากัตหาแมกัตปิรอเจ้าเราดิขုံแนคลอกโหน่กไปรอเบลีตะชะซ้วยออกมาเบ้กูเนี่ยนี้กูปั้นไล่บ่อเนเนะเล้ดิหนีเเเนเนี่ยนี้กูขုံลงมาเบ้เเเบยอะย่างกูล่วยบาระเนาะอะกูจนะขုံแนอไตกูขုံมา บ่ามะคบาวเปียกูหมาเสียอาจารย์แล้วไม่ใช่อูเนาะบาเพลรู้เลยสรแล้วกูดิเบไดเลใบกูกัดพี่တော့กูดิไดต่ายค่ออยู่มาเวเปียกูดิขนาดกูติรู้แห่ไล่มาซินเนาะกูติ님โตว่าต่วยพี่တော့ออกเปญจ่าออกมั้ยอันน่ะจ่าดิเบไดเลเอามาซินเนาะออกไม่จ่าอูเปียกูก็สะตัดชินรู้แล้วตัดรู้ได้บาเลยเปียดิเบไดเลเอามาซินหยุดเนี่ยตูช่อจ่าว่าตุล่ะเปียเอลูช่อจ่าต้วนยังน้องตูลงออกไม่จ่าวะอูเนาะ ดูดิเบรดแฟร์เนี่ยไอ้ตัวนี้ต้านบ่เลยไปตัวเปลี่ยนออกบาดเลยโอเคกูตั้วขึ้นในเนี่ยกูตั้วเลยได้ถ้าไม่รู้ดิไอ้เสี่ยดีเนี่ยมากูหนีรอดหมดเลยโน่กูติฉะตွယ်ไล่พี่น้องฉะเปลี่ยนตွယ်ไล่บ่โอเคอ�ินปีไปบีเนาะลอยๆหล่วยๆไปนะลอยยาล่ะล่วยเลยสุบิแมะเตช่าลิกิ้วใส่ไปลุบอ่ะเนาะดินี้กูต้งไล่จินพี่กูว่าตัวนี้မျိုးซ้นเลยว่ะดิเนี่ยมาจิงกันนี่จ๊ะลูกชิงกูชิกกินยากูตะอาออกเตช่าเลยเ бя บาเพลือเลยสุรแล้วกูดิอเมี่ยนเปาะมาเลยแอนนี่ก็แล้วกูหลองอ่ะไม่ต่วยออกบ่าวเ бя อย่างอ�ินปีได้นี้แลเลยไปเนาะ เนี่ยก็ดิตองมาแล้วဖြစ်တယ်နောက်ပြီးတော့ไอ้ตองရဲ့ဒီအမြင့်ဆုံးတနေရာလည်းဖြစ်တဲ့အတัวကိုက်အတွက်ကညို့ဗျไอ้ခုရှင်ရင်အယောင်းကိုမိုက်ပါတယ်ဗျကိုအဝေးကိုလှမ်းထောင်းရအောင်ပါပဲကျွန်တော်ဗီဒီယိုကိုအဆုံးနှင်းကြည့်ပြီးတဲ့ညကိုမောင်နှမတွေအကုန်လုံးကျွန်တော်ဒီကနေပဲခြေစွတ်တင်มาတယ်เนาะဗီဒီယိုလေးကိုကြိုက်နှစ်သက်လို့ရှင့်တော့ like and share တိုင်းကိုညီပေးကြပါအောင်ဗျာโอเคနောက်ဗီဒီယိုပြန်လာတူကြာတာပေါ့